မင်္ဂလာပါခင်ဗျာ MCN သတင်းဌာနကအစီအစဉ်တင်ဆက်ပေးနေတဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုညဆက်သွယ်မေးမြန်းခန်းအစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော် COVID-19 ရောဂါပိုးရဲ့ဒါကူးစက်မှုအပေါ်ဒါချင်းချောက်မှုအန်ဒီရတွေကြောင့်မို့လို့ကျွန်တော်တို့တိုင်းပြည်မှာပေါ့နော်ဒီလစ်ဟာခဲ့ရတဲ့ဒါကဏ္ဍတွေမရှိရလေအောင်ပေါ့နော်ကျွန်တော်တို့အနေနဲ့စူးစမ်းပြီးတော့အစီအစဉ်တင်ဆက်ပေးနေတဲ့အခါမျိုးတွေမှာဒီကနေ့ညအစီအစဉ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်ရဲ့တရားဥပဒေစိုးမိုးရေးနဲ့တရားစီရင်ရေးဆိုင်ရာကဏ္ဍတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့အများပြည်သူစိတ်ဝင်စားခဲ့ကြပြီးတဲ့အခါမှာဒါဘယ်လိုမျိုးနောက်ဆက်တွဲအခြေအနေတွေဖြစ်ပေါ်လာမလဲလို့ဆိုပြီးတော့ဒါစိတ်ဝင်စားမှုတွေလည်းရှိနေကြပြီးတဲ့အခါမှာဒီအမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါအမေပြောက်ခံများဖြစ်သွားပြီလားဆိုတဲ့စိုးရိမ်ပူပန်မှုတွေလည်းရှိနေတဲ့နေပြည်တော်ကဒီကလေးငယ်လေးဗစ်တိုးရီယာလေအာရမပြုခြင်းခံရမှုနဲ့ပတ်သက်တဲ့နောက်ဆက်တွဲကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါမြန်မာသတင်းမီဒီယာရှင်းနေကွန်ရက်ရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ကျွန်တော်တို့ရဲ့ဆရာကြီးရလွတ်တော်ရှင်းနေဆရာကြီးဦးအောင်စိုးဦးနဲ့ကျွန်တော်တို့ဆက်သွယ်ပြီးတော့မင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးမင်္ဂလာပါခင်ဗျာဆရာကြီးခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဆရာကြီးခင်ဗျာဟိုဆိုတော့ဒီကိုဗစ်ကာလအတော်အတွင်းမှာဒါကြမ်းမာရှိနေပါသေးလို့လည်းဆုတောင်းပါတယ်ခင်ဗျာဆရာကြီးဗျဟုတ်ဘေးတဲ့ဆုနေပြေးပါစေကွယ်ဟုတ်ကဲ့ပါဆရာကြီးဗျဆိုတော့ဆရာကြီးခင်ဗျာကျွန်တော်တို့စပြီးတော့မေးရမယ်ဆိုရင်တော့ဆရာခင်ဗျာအများစိတ်ဝင်စားကြတယ်ဒီနေပြည်တော်ကဗစ်တိုးရီယာလေးရဲ့ကိစ္စပေါ့နော်ဆရာပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲတွေမှာဆိုလို့ရှိရင်လည်းဒီသမ္မတရုံးပြောရေးဆိုခွင့်ရှိသူဒါညွှန်ကြားမှုချုပ်ဦးစောထေးကအနေနဲ့ကြတော့လေဒီအမှုနဲ့ပတ်သက်ပြီးတော့ပေါ့နော်အဓိကဒါကလေးငယ်လေးရဲ့ကိုကြီးအချက်လက်တွေကိုထုတ်ဖော်ပြီးတော့ပြောကြားခဲ့တဲ့ဒီရဲရရှိကြီးတွေကိုအရေးယူမှုတွေပြုလုပ်ထားတယ်လို့ဆိုပြီးတော့လည်းပြောကြားခဲ့တာမျိုးတွေလည်းရှိတော့ဆရာရဲ့ဒီအမှုရဲ့ဒီကာလတွေကျွန်တော်ကိုဗစ်ကာလအခြေအနေဖြတ်သန်းမှုတွေထဲမှာပေါ့နော်ဘာတွေများ follow up အနေနဲ့တိုးတက်မှုတွေဖြစ်ထွန်းမှုတွေဘာတွေဆောင်ရွက်မှုတွေများရှိနေနိုင်မလဲပေါ့နော်ဆရာဒါလေးကိုဆရာတို့သိရသလောက်လေးကျွန်တော်တို့မျှဝေပေးစီလိုပါတယ်ခင်ဗျာဆရာကိုဗစ်ကာလမှာတော့ဒီတိုင်းပဲပေါ့နော်အားလုံးကရပ်ဆိုင်သွားတာအားလုံးစီးပွားရေးလူမှုရေးဘက်ကချင်းနေရပ်ဆိုင်သွားတယ်ဗစ်တိုးရီယာကိစ္စလည်းရပ်ဆိုင်သွားတယ်တို့ရပ်ဆိုင်သွားတယ်ဆိုပေမဲ့ဒီကအစပြောက်မသွားပါဘူးအစပြောက်မသွားဘူးဒီအစပြောက်လည်းမဖြစ်ဘူးပေါ့နော်အဲ့တော့ဒါကြောင့်လို့လည်းဒီမီဒီယာတွေကိုကျေးဇူးတင်မီဒီယာတွေကလည်းခုနကသတင်းစာရှင်းလင်းပွဲတွေမှာဒီအကြောင်းကိုထည့်ပြီးပြေးတယ်ပေါ့ပြီးတော့အဲ့မှာဆရာတို့ကဗာတိရလဲဆိုတော့ဒီရဲအဖွဲ့ကတပ်ဖွဲ့ဝင်၃ဦးပေါ့နော်ဆင်ញင်ရာစီ၃ဦးကသူတို့ဒီဒုတိယကိစ္စကိုပြောဆိုတဲ့အတွက်အရေးယူထားတယ်လို့ပြောတယ်အဲ့တော့အရေးယူနေရတာဗာလဲဆိုတော့သူတို့ယာဒူတို့ရက်ဆိုင်သွားတယ်ဟုတ်ကဲ့ယာဒူတို့ရက်ဆိုင်သွားတယ်ပြောတဲ့ကမှာနည်းနည်းကြားတဲ့လူတွေတို့ကတော့တော်တော်လေးအန်တော်ဖြစ်သွားတယ်ပေါ့ဒါဆိုတော့ဒီရဲရရှိတွေကအသက်ကလည်းပေါ့စနာနီးနေပြီပြင်စင်တဲ့ယူကန်တော့ယာဒူတက်ကြလည်းတိတ်ပြီးတော့ရှိတော့ဘူးယာဒူတို့ရက်ဆိုင်နေဆိုတာရှော့ပေါ်ပြစ်တယ်လို့သူတို့သင်ကြရတယ်ပေါ့နော်အဲ့တော့ဒီဥပဒေမှာပေါ့ဒီလိုနဲ့ကိစ္စနဲ့ဒီလိုနဲ့ကိစ္စနဲ့ဒီပြည်ကြံเนี่ยမျှတဖို့လိုတယ်အဲ့တော့ဒီပေါ်မှာနည်းနည်းဝေဖန်မှုတွေရှိတယ်ဝေဖန်မှုတွေရှိလာရင်တော့နောက်ပိုင်းမှာတက်ပြီးတော့ဒီကိစ္စနဲ့ပတ်သက်လို့ follow up လုပ်ကြလိမ့်မယ်ဒီမှာဒါတစ်ပိုင်းပဲဟုတ်ကဲ့နောက်ပြီးတော့ဒီအားလုံးကဒီလိုရကိစ္စကသုံးချက်ရှိတာပေါ့နော်ဟုတ်ကဲ့နောက်တစ်ချက်ကဒီကိစ္စအောင်ဒီကိစ္စတော့ရှင်းသွားပြီအောင်ဒီကိစ္စရှင်းသွားပြီဆိုတော့အောင်ဒီvideo ကမိုးပါဘူးညှိရှိအောင်ပြောတယ်အဲ့အောင်ကြီးရဲ့မျက်နှာမှုပါလို့ရတယ်အောင်ကြီးရဲ့မျက်နှာမှုအတွက်ကိုအောင်ကြီးရဲ့ရှင်းနေဖြစ်တဲ့ဆရာဦးမောင်စောတို့ကဒါသူပြေးမှကြောဒီကိုအောင်ရနေပါရဲ့ဒီသတင်းထုတ်ထွက်လာတယ်နော်ဒါပေမဲ့ဒီလောက်တော့လုံလောက်သလားနော်ဒီလိုဆိုင်ရာဥပဒေနဲ့ရောအရေးယူမှုရှိသလားဆိုရင်ဒီကုန်းနဲ့ပြန်နေသေးတာအခါတော့ပြည်သူတွေကိုသားပါတယ်ပြည်သူတွေကဒါလိုလည်းလေးလာတယ်စောင့်ကြည့်တယ်စောင့်ကြည့်တဲ့အခါမှာအခုအရေးမှုတွေကတော့အားရလောက်ပဲရှိသေးဘူးပေါ့ဒီကြားထဲမှာဒါရီတန်နေသေးလို့ဆိုရင်သမန်ဒေါ်စုဒါရီအောင်တရားစွဲတဲ့ကိစ္စတွေပေါ့နော်ဒီကိစ္စတွေလည်းမပြတ်သေးဘူးပေါ့နောက်တစ်ခါမှုပဲအောင်လာဒီဗစ်တိုးရီယာရဲ့တေကန်အစ်နဲ့ပတ်သက်ပြီးတော့အမှုပဲအောင်လာအဲ့ဒါလည်းဘယ်လိုမှမူကြည့်ရဲဆိုတာကာကင်ရှင်မိပါတယ်ကာကင်ရှင်မိပါကအဲ့ဒီကိုဗစ်ကာလမတိုင်ခင်မှာကျတို့ရဲ့အချိန်တွေကိုလေးလာကြည့်တဲ့အခါစိတ်တက်တော်လူရောတုံ့ကြတော့ဟုတ်ကဲ့တရားဒီမှုကိုအားနေတော့တယ်နော်တို့ဆက်ရင်စမှုတို့တို့မှာတန်မာရီရောစီပါရီရောဘာဖြစ်တဲ့အတွက်
တော်လည်းတော့အားမွေးနေကြတယ်ဆိုတော့ကိုဗစ်-19 ကာလကသူကနေဆိုတာကလူတွေကကိုယ်အလုပ်တွေရဆိုင်သွားတယ်အိမ်ဒီမှာနေကြရတယ်ဒါပေမဲ့အဲ့ဒီအချိန်မှာမိမိတို့အသက်ရှင်နေပြီးတော့ကြံခဲ့တယ်ပြီးရင်တော့ကိုဗစ်ကာလအလွန်ကဘာလို့ကြလဲဆိုတော့အားလုံးကပြင်ဆင်ကြတော့အဲ့တော့ဒီလိုရဲ့ပြီးပြန်သွားကြတယ်ဒီလိုပြင်ဆင်ကောင်းပြင်ဆင်ပါလိမ့်မယ်ပြင်ဆင်ကောင်းပြင်ဆင်ပါလိမ့်မယ်အဲ့တော့အဲ့ဒီအချိန်ကဗမာတူကြောင်းနေဆိုရင်အခုရလို့ဂျွန်လာမှာတော့ဒီတာတာထူးကြမှာမဟုတ်ဘူး။ဒါကြောင့်လည်းဆိုတော့ကိုယ့်ကာလကိုအချိန်ကဂျွန်ထဲမှာမပြီးဘူး။အဲ့တော့ဇူလိုင်ထဲမှာတော့နေပူပြီးတော့ဒါလိုမျှော်လင့်ချက်ရှိတာပေါ့အားလုံးကိုယ့်အလွန်ကာလဇူလိုင်ဖြစ်ဖြစ်များတယ်ပေါ့။အဲ့ဇူလိုင်မှာတော့တို့တိုင်ပင်ကြမယ်ဆွေးနွေးကြမယ်ဒီဟာတွေကိုကြောက်မသွားအောင်ကြားစီရေးမှလည်းလေးလိုက်မသွားအောင်နော်ဒါမှပေးကြနိုင်မယ်လို့ဒါတော့မျှော်လင့်ပါတယ်အဲ့လိုဒီရမှာတော့တရားဥပဒေကိုမျိုးကိုဆောင်ရွက်တဲ့ institution တွေပေါ့ဟုတ်ကဲ့ဒီတရားရေးဌာနတရားသူကြီးပိုင်းနောက်ပြီးတော့ဥပဒေဆိုင်ရာအစိုးရကိုနေပိုင်းပြင်ပရှိနေတွေပိုင်းပေါ့နော်အဲ့ဒီအားလုံးကတရားရေးမှန်တယ်ကိုပေါင်းစည်းပြီးတော့မှုကြတယ်လို့ဆိုရင်ဒီလိုရအမှုရတယ်အမှုမှန်ပေါ်ပေါ်ပြီးပြန်လည်ပြီးတော့စံတန်ရာလေးနဲ့လို့ပဲပြောဖြစ်ဟုတ်ကဲ့ဆရာအဲ့တော့လေဆရာလည်းဒါပြပြဆုံးဆရာလည်းရှင်းပြသွားပါတယ်ခင်ဗျကျွန်တော်တခုလေးဟိုကျွန်တော်တို့အစပိုင်းနေတုန်းကကျွန်တော်တို့မေးခဲ့တယ်လို့ပေါ့နော်ဟိုအရင်ဒီကိုဗစ်မတိုင်ခင်ကဟိုကျွန်တော်တို့မေးမြန်းခဲ့တဲ့ဟာတွေမှာဟာတွေရဲ့ follow up ပါပဲဆရာခင်ဗျဆိုတော့ဒီ Victoria လေးနဲ့ပတ်သက်တဲ့အမှုကိုကျွန်တော်တို့အစကနေစပြီးတော့ပြန်လည်ပြီးတော့တိဆောက်ပြီးတော့တရားပြန်လည်ပြီးတော့ဆွဲဆိုရမယ်အခြေအနေမျိုးကနေပြန်လည်စတင်ရမှာလားဒါမှမဟုတ်ဆိုရင်ဒီဆွဲခံရတဲ့နစ်နာမှုတွေဘာတွေပေါ့နော်အဲ့လိုဟာမျိုးတွေကနေဖြတ်ပြီးတော့တရားကိုဆွဲဆိုမှုကိုဆက်လက်ဆောင်ရွက်ရမှာလားဗျာဒါလေးလဲကျွန်တော်တို့ရှင်းရှင်းလင်းလင်းသိအောင်လေပြောပြပေးပါအောင်ခင်ဗျာဆရာအဲ့ဆိုတော့ပြန်ပြောနေတော့ဒီပရိယာကိစ္စမှာအပိုင်း၃ပိုင်းရှိတယ်ဟုတ်ကဲ့ဆရာတော့ဆောင်ရွက်နေတဲ့ပုဂ္ဂိုလ်တို့ group ပေါ့ area ၃ခုရှိတယ်အဲ့ဒါဘာလို့နံပါတ်1ကမိပါတယ်ဟုတ်ကဲ့တို့တော့တရားကြဟုတ်ကဲ့အဲ့မိဘတွေရဲ့ဘတ်ဂျက်ကြီးကြီးရဲ့နံပါတ်2ကဗစ်တိုးရီးယားလေးအချက်ကိုလိုက်ပါဆောင်ရွက်ပေးတယ်ဝန်ညံပေးတယ်ပြည်သူတွေနဲ့ပြီးတော့နော်အဲ့ရှင်းနေရှိရတယ်ဟုတ်ကဲ့နော်ဒါကြအင်းကနောက်တတိယနိုင်ငံတော်ပေါ့ဟုတ်ကဲ့နိုင်ငံတော်သမိုင်းကိုရင်ကဒီလိုကအမှန်တရားဖြစ်ဖို့အတွက်စောင့်ကြည့်မယ်နောက်ပြီးတော့တောင်းဝင်ရှိတဲ့လူတွေတောင်းဝင်ချူရင်ရေးယူမယ်နော်ဆိုရက်အတွက်အားလုံးကညှို့လင်းချက်ထားတယ်ပေါ့နော်ညှို့လင်းချက်ထားတယ်ဆိုရက်အဲ့ညှို့လင်းအဲ့သုံးခုစလုံးကအခုချိန်ကြီးဗစ်တိုးရီးယားလေးရဲ့မိဘတွေရတယ်ဟိုအစွမ်းကုန်လုပ်ပါတယ်တို့တော့တို့ခေါ်တဲ့လမ်းကအစိုးရပြရောက်အဲ့ဒီနေရာလည်းအစွမ်းကုန်လုပ်တယ်အစိုးရပြရောက်ဘူးနိုင်ငံတော်လည်းစွမ်းကုန်လုပ်တယ်လို့ဆရာတို့ယုံကြည်ပါတယ်အစိုးရပြရောက်သေးပါဘူးအဲ့တော့အဲ့သုံးလေတကယ်ကိုဒီဥကိုတရားမျှတမှုလမ်းမီရေးအတွက်အားလုံးဝိုင်းဝန်းပြီးတော့လုပ်မှသာလေဒီဥဟာတရားဥပဒေစိုးမိုးရေးဆိုတဲ့နာမည်နဲ့ကိုက်နေတယ်ဥပမာဆိုတော့တရားဥပဒေစိုးမိုးရေးဆိုတာဆရာတို့စကလုံးတွေတိတ်ကြီးပြီးတော့ဘောရတွေတိတ်ကြီးပြီးတော့ဆရာတို့အတွက်ဝင်ပြီးနေရတဲ့အဖတ်တင်ပြီးတော့အကောင့်တွေမပေါ်နိုင်ဘူးဖြစ်နေတယ်ပေါ့အဲ့တော့အကောင့်တွေပေါ်ဖို့သူ့ရဲ့ကာယကံရှင်မိဘတွေရောရှင်းနေတွေရောနိုင်ငံတော်ရောဝိုင်းဝန်းပြီးတော့ပေါ်ထုတ်မှရအဲ့ဒီချိန်ကာလတော့ဆရာကဒေါ်လာထားလို့ပြောဟုတ်ကဲ့ဆရာအဲ့တော့ဆရာဒီအမှုနဲ့ပတ်သက်ပြီးတော့ပဲပေါ့နော်ဆရာကိုဗစ်မတိုင်ခင်ကအခြေအနေတွေအရဆိုလို့ရှိရင်ကျွန်တော်တို့ဒါကျောင်းပိုင်ရှင်တွေဘက်ကနေပြီးတော့ဒီလိုက်ပါဒီကျွန်တော်တို့ဗစ်တိုးရီးယားလေးအမှုမှာလိုက်ပါဆောင်ရွက်ပေးနေတဲ့ဒီရှင်းနေတွေကိုတရားလွှတ်တော်ရှင်းနေတွေကိုတရားစွဲဆိုတဲ့အမှုတွေကနောက်ဆက်တွဲအခြေအနေတွေကဆရာဟိုကျွန်တော်တို့ဒါပြန်လည်ပြီးတော့ဟိုနှွေးတဲ့အနေနဲ့ပေါ့နော်ဆရာအဲ့ဒါလေးတွေလည်းနောက်ဆက်တွဲဖြစ်ပေါ်တိုးတက်မှုလေးတွေအဲ့ဒါလေးတွေလည်းကျွန်တော်တို့ပြောပြပေးပါအောင်ခင်ဗျာဆရာအဲ့ဒီနေရာမှာတော့ကျွန်တော်တို့ဒီဥပဒေဌာနပေါ့နော်ဥပဒေဌာနအဲ့ဥပဒေဌာနရဲ့ဆောင်ရွက်ချက်တွေကအခုနောက်ပိုင်းမှာနည်းနည်းပို့ပြီးတော့ပြည်သူလူထုရဲ့ဆန္ဒနဲ့ကိုက်ညီလာတယ်အမှန်တရားနဲ့ပို့ပြီးတော့ကိုက်ညီလာတွေ့ရတယ်တွေ့ရဆိုတာကဒီဒိုရီယာလေးဘက်ကနေပြောလိုက်ပါဆောင်ရွက်တဲ့ပုံစံတွေတရားစွဲအမှုကနှစ်မှုရှိပါတယ်ဟုတ်ကဲ့တမှုကတော့သူကအစာပိုင်းကြီးကသူတို့ကဒီ
우리 아시안비 보야래 다 인사인데 소비로 대보야래 소외래 우리 장비야래 인사인데 소외래 사마 수다리 안 돼요 그래서 그 인사인이야 알아로 그 내내리 소도래 소외래 이야가로 이야기만 인사인이고 그렇죠အဲ့ဒါကတိုင်းတက်ပြီးတော့အမှုကိုဖြစ်ပင်ကလေးအောက်ရုံးပြန်ချတာအဲ့တော့သူကတခုရှိတာကတော့ဒီနည်းနည်းပါးပါးစစ်ပြီးတော့တရားတက်တော်ဒုတိတက်ပြီးတော့ဒီလိုခြေထွက်တယ်ဆိုတဲ့ဉာဏ်တစ်ခုရှိတာအဲနောက်ပြီးတော့လက်ရှိအမှုကိုဆက်လက်ရင်ဆိုင်ပါမယ်ဆိုတော့ဒီလည်းရှိတာဒါဆမစုတာလို့အဲ့ဒါအဲ့လိုဖြစ်နေတဲ့ကြားထဲမှာနောက်ကလူ6ဦးကိုတရားစွဲတယ်ပေါ့နော်အဲလူ6ဦးကဒီကလေးဖေရဲ့ကလေးမိဘရဲ့ပဝင်းကျန်လူရဲ့စိတ်လက်ကဘုံကြီးရဲ့ဆရာဥက္ကမောင်ဆိုတော့နော်ဒါဥက္ကမောင်ဆိုတော့ရွံ့ယူအောင်ဒါပြီးပြောတယ်ဟုတ်ကဲ့နော်ကလေးဘက်ကလည်းရှင်းပြီပေါ့နော်အဲ့ဒီဘက်ကလည်းရှင်းရောဗီဒိုရီယာဘက်ကလည်းရှင်းရောပဝင်းကျန်ဝန်ရံတဲ့လူရောတယ်နော်အဲ့6ဦးကိုရက်စကမှတော့ပြီးတော့တရားဆွဲပါတယ်သို့တော်လည်းပဲဥရိယာဒီဟာဖြစ်ရင်ဒီဆွဲဆိုတာတွေပုံမှန်ဥပဒေနဲ့မညီပါဘူးဆိုတော့ဒီမှုကိုဆရာတို့တိလောက်ဆိုရင်တော့ဒီမှုကစစ်ဆက်မသွားတော့ပါဘူးဒီမှုကအမှုအနေနဲ့တရားရုံးကိုမရောက်တော့ပါဘူးကြီးပြောက်သွားပြီလက်ဆိုင်သွားတယ်ဆရာတို့ကြပ်ပြီးတာဟုတ်ကဲ့ဆရာဘက်မှာလေရှိနဲ့ဘာလုပ်နေရလဲမသိဘူးเนาะဆရာဟိုဒါလမ်းမှာအော်လမ်းကเนาะဟုတ်ကဲ့အိမ်ထဲမှာနေလို့ဟုတ်ကဲ့ပါဆရာတန်ရတာရှိနေဟုတ်ရတယ်ဆရာအတန်းအဆင်ပြေတယ်ဆရာအဲ့ဒါကြီးကရှိကမပြတ်လို့လေအဲ့ဒါကြောင့်မလို့ပါဆရာဟုတ်ကဲ့ပါဆရာအဲ့တော့ဆရာခင်ဗျာဒါကတော့ကျွန်တော်တို့ဒါဗစ်တိုးရီယာလေးရဲ့အမှုနဲ့ပတ်သက်ပြီးတော့အများစိတ်ဝင်စားကြတဲ့အခြေအနေတွေကိုကျွန်တော်တို့မေးခဲ့တဲ့အခါမှာပေါ့နော်ဆရာအရေးအကြီးဆုံးချက်ကတော့ဒီကိုဗစ်မတိုင်ခင်ကပဲဖြစ်ခဲ့တာကဒီကျွန်တော်တို့ဒီအမှုကိုကြားနာခဲ့တဲ့တရားရုံးကနေပြီးတော့ဒီသက်သေခံပစ္စည်းတွေကိုပေါ့နော်ကာလသတ်မှတ်ချက်တစုံကြော်လွန်တဲ့အခါမှာဒါဖြည့်ဆည်းဖို့ဆိုတဲ့ဟာမျိုးတွေလည်းရှိခဲ့တဲ့အခါမျိုးတွေမှာဒီကလေးရဲ့မိဘတွေဘက်ကရှောက်လဲတောင်းဆိုတာမျိုးတွေလည်းကျွန်တော်တို့ကြားခဲ့ရတော့အဲ့ဒီအပိုင်းတွေမှာဆိုရင်ရောဆရာဘာတွေများ follow up အနေနဲ့ဖြစ်နေတာမျိုးရှိနေတာမျိုးတွေဖြစ်ခဲ့တာမျိုးတွေများရှိပါအောင်မလဲခင်ဗျာဆရာဘယ်လိုပြောရမလဲဒီဝိတုတော်ကိုရေးနေတယ်နဲ့ဝိတုကရှင်းဆက်ပြီးရေးလို့မရဘူးရက်သွားတယ်ဆိုတော့ဖြစ်နေဟုတ်ကဲ့ဒီဗီဒိုရီယာဇာတ်နိုင်ငံကအဲ့လိုဖြစ်ဗီဒိုရီယာ case ကလည်းတုံးနေဇာတ်နိုင်ငံကခုနတပိုင်းကတော့ခုနကဒီဘာတော့ဖြစ်သွားတယ်ပေါ့အောင်ကြီးပိုင်းကြံပြီးတော့ဗီဒိုရီယာပိုင်းကြံနေတာကြံပြီးတော့ဒီကိစ္စတွေကိုလည်းပြန်ပြီးတော့သူတို့မေးမှရမှာပေါ့နော်အခုလောလောဆယ်ကတော့ဘယ်သူမှဒီကိစ္စကိုအစဆုံးကြံမခံရသေးဘူးဖြစ်နေတယ်အဲ့တော့ဒီဟာကအစဆုံးပြန်ပြီးတော့သူတို့ကမှန်ပြီးတော့အတစ်တပံပြန်နေရှင်းတန်းလို့ကြားပြီးတော့ဆောင်းရကြလိမ့်မယ်လို့ဒါတော့သဘောပေါက်ပါဟုတ်ကဲ့ဆရာဗျာအဲ့တော့ဆရာခင်ဗျာဆရာတို့ရဲ့ဒီတရားစီရင်ရေးပိုင်းလေးကိုကျွန်တော်ပြန်ပြီးတော့လှည့်ချင်ပါတယ်ခင်ဗျာဆရာဗျာအဲ့တော့ဆရာဒီကိုဗစ်ကာလတွေထဲမှာပေါ့နော်ဆရာတို့ရဲ့ဒီတရားစီရင်ရေးမန်တိုင်ရဲ့အဓိကအကြဆုံးဖြစ်တဲ့ဒီတရားရုံးတွေပေါ့နော်ဆရာတရားရုံးတွေမှာဒီကိုဗစ်အန်ဒီရဲ့ကာကွယ်ရေးတွေတားဆီးရေးတွေနဲ့ပတ်သက်ပြီးတော့စီမံဆောင်ရွက်မှုတွေပေါ့နော်ဆရာအဲ့ဒီအပိုင်းတွေမှာဆိုကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနရဲ့အကြံပေးချက်တွေနဲ့အညီကျွန်တော်တို့ဒါရုံးတော်တွေကစီစဉ်ဆောင်ရွက်မှုအပိုင်းစီစဉ်ဆောင်ရွက်ပေးမှုအပိုင်းတွေပေါ့နော်ဆရာအဲ့ဒါတွေမှာဆိုရင်ရောဆရာတို့အားရပွဲတွေရှိလာဗျာဒီကျန်းမာရေးဆိုင်ရာအကာအကွယ်တို့လက်ဆေးဆက်ပြထားပေးမှုအပိုင်းတွေတို့ပေါ့နော်ဆရာဆိုတော့အဲ့ဒီအပိုင်းတွေမှာဆရာတို့ဒီတရားရေးလောကသားတွေရဲ့အတွေ့အကြုံလေးတွေအဲ့ဒါလေးလည်းကျွန်တော်တို့မျှဝေပေးစေလိုပါတယ်ခင်ဗျာဆရာတရားရုံးကြီးကတော့ဒီပြင်ဆင်မှုတွေခုနှစ်ကြာလုပ်ပါတယ်တရားရုံးနဲ့ဝယ်မယ်သူတင်လက်ရှိကိုလက်ရှိကန်နေပေါ့နော်အဲ့ဒါလေးစပ်ကြတွေပေါ့ဒါတွေလက်ရှိတွေဒါတွေဆောင်ရွက်ပြီးတယ်နောက် master ဖို့ပေါ့နော် master မတိုင်အရေးယူတယ်ပေါ့နော်အဲဒါတွေတော့ဆောင်ရွက်ပါဒါပေမဲ့လည်းဒါကတော့တရားရုံးကြီးရဲ့ဆောင်ရွက်မှုကိုတွေ့ရတာပေါ့နော်သို့တော့ပြည်သူတွေရဲ့လိုက်နာမှုကတော့ကျွန်တော်မြင်ပြောမယ်ဆိုရင်တော့တော်တော်ပဲလိုက်နာကြတယ်အခုတွေ့နေတဲ့ကတော်တော်များများမှာအုပ်စုလိုက်ဝင်ကြတာထွက်ကြတာပြောကြတာပေါ့နော်တော့ဒီကွာဆိုတော့မပေါ့သူဒီကွာဆိုတော့မပေါ့ဘူးအတန်းစီဆိုတော့မကွန်စီပေါ့နော်ဒါလေးတွေရဲကူးနေတာရှိတယ်ပေါ့နော်အခုချိန်ပြီးတော့ပြဿနာမတက်သေးဘူးမယ်လို့တော်တော်ပြောတော့ဒါနဲ့ဆက်ပြောမယ်ဆိုရင်ကိုဗစ်ကာလနဲ့ပတ်သက်ပြီးတော့
ခေါင်းစည်းတက်ပါလို့ပြောတယ်တက်ကြတရားရုံးနေမှာလမ်းပေါ်မှာပေါ့နော်ဆက်ကြတဲ့ကမင်းလာတောင်မြမှာဆိုရင်အဲ့ဒီတွေကိုဖမ်းတယ်ဟုတ်ကဲ့ဖမ်းတဲ့ကိုဝမ်းပေါက်ကြတယ်ဒါဥရိယရေးယူတယ်ဥရိယကိုကြောက်သွားမြစ်တယ်ဆိုတော့အဲ့ဒီတွေကိုကားပေါ်တင်တဲ့ကမှာစက်မြက်ပြီးတော့ထိုင်သွားတယ်တရားရုံးရောက်တော့လည်းထုတ်ကန်းနေမှာအထုတ်သားနဲ့တူထားတာဟုတ်ကဲ့ထုတ်သားနဲ့တူထားတဲ့ကမှာဘိုးတော်ကသူ့ဆက်ဖို့ကမြန်နေသေးတယ်ဟုတ်ကဲ့အဲ့ဒီနေနေဟိုထုံနေရတယ်ထုံနေရတယ်ဆိုတာကဒီကလိုင်းဒီလုံးမှာဖြစ်နေတဲ့ကိစ္စဟုတ်ပါလိုင်းဒီလုံးမှာဖြစ်နေတယ်ဘယ်နေရာမှာလဲဘယ်လိုချိဘယ်ရောဖြစ်အဲ့မေးတန်းကျိုးဟိုဒီနှာခေါင်းကိုဝင်နေမေးတန်းကျိုးဖြစ်နေတယ်ဘယ်နေရာမှာလဲဒီကြောက်တဲ့ဒီစင်မြင်နေရတယ်ဟိုအဲ့ဒါတွေကပေါ်ချိုးတက်တယ်ကပေါ်ချိုးတက်တယ်အကျိုးကကြောက်တယ်ဒီတက်တယ်ဆိုတာဒီတက်တယ်အကျိုးကစတိုင်ဘုတ်ရတက်တယ်ကတက်တာဖြစ်တော့တကယ်ကိုဒီဘွာတို့ကပေါ့နော်အကအကွယ်အနေနဲ့ဟိုသိမှုအောင်ဟိုကစီငါညကြတဲ့လိုက်နာတဲ့ဒီကတော့တင်နေ25ရာနဲ့မှုရတယ်ဟုတ်ကဲ့ဆရာ25ရာအဲ့ကန်ကောင်းလို့ဆိုတော့မကူးကြဘူးနော်ဟုတ်ကဲ့အဲ့တော့ဒီဟာကတော့အချင်းချင်းဆက်ပြီးတော့ဆောင်ရဟုတ်ကဲ့ဆက်ပြီးတော့ဒီကဝေးရမယ်ဆိုလို့ဝေးရတဲ့စတူဒီယိုဆိုတော့ဒီသားစုလိုက်တယောက်ချင်းဆောင်ရမှာရပေါ့နော်ကိုမိသားစုလိုက်ဒီပေးပြီးတော့သားစုအဲ့ဒီမှာအခုကတော့ဘာပြောတယ်လို့ပေါ့ဟိုစစ်တူနီယာစားတော့ဆိုင်လာတယ်ဟုတ်ကဲ့စားတော့ဆိုင်လာတော့အတူတူပဲလက်တွဲပြီးလာကြတယ်ဟုတ်စားတော့ဆိုင်တော့မှကိုယ်ကတန်းပြီးရဆန်ဆိုင်ရတယ်ဒီတော့လက်တွဲပြီးပြန်သွားကြတယ်ပေါ့နော်အဲ့ဒီတော့မင်းကဆိုလို့ဆရာတွေ့တယ်တချို့မှဆိုအလဲချားစားပြီးမှဘေးမှာကိုဝင်တယ်ဝိုင်းကိုဖွက်တယ်အလဲကဟိုစီကရပေါ့နော်ဟုတ်အလားပါဇိုင်းတစ်ခုလိုပဲဖြစ်နေပေါ့နော်ဟုတ်အဲ့ဒါတွေကိုကြာပြင်ဖို့ပြောရပါတော့အဲ့ဒါတွေပြင်ဖို့ဟုတ်ကဲ့ဒါကြောင့်လည်းဆိုတော့ဟိုအခုဘယ်လိုလဲပြောအမေလိုက်တော့လိုက်ပြီးပါဟိုတော်တော်များနိုင်ငံတော်ဆက်မှတ်တဲ့ဘူပါဒတွေအဲ့ဒါတွေကိုလိုက်နာတယ်အဲ့ဒီအတွက်ကိုဗစ်ကာလကျော်သွားနိုင်အဲ့တော့ကြီးတဲ့ပို့ပြီးတော့မြန်ဆန်နဲ့ပြည်လေတော့ကျော်သွားနိုင်လို့ပြောရတယ်ဟုတ်ကဲ့အဓိကတော့ဒါ lifestyle တွေပါပြောင်းလဲဖို့ဆိုတဲ့ဟာမျိုးဖြစ်ရှိနေတာပေါ့နော်ဆရာဗျဟုတ်ကဲ့ဆရာတကူကတော့ဆရာကျွန်တော်တို့ကြားတာပေါ့နော်ဒီတရားရုံးတွေမှာကတချို့ကျွန်တော်တို့ဒီအချုပ်သားတွေလိုမျိုးပေါ့နော်သူတို့တွေကိုကျွန်တော်တို့ဒါရုံထုတ်ဒီကြားနာစစ်ဆေးမှုအပိုင်းတွေမှာဆိုလို့ရှိရင်တော့တချို့အခက်အခဲတွေရှိတဲ့အတွက်ဒီဟာလေးတွေမှာနည်းနည်းဟိုအပြောင်းလဲလေးတွေဖြစ်သွားတယ်ပြီးတော့ဒီကျွန်တော်တရားရုံးတွေကစီစဉ်ဆောင်ရွက်ထားတယ်ကျွန်တော်တို့ဒီ code management system လာ program နဲ့တူပါတယ်ဗျဆိုတော့အဲ့ဒီဟာတွေအပိုင်းမှာတွေလည်းတက်ရောက်မှုတွေရှိတယ်ဆိုတော့ဆရာအတွေ့အကြုံနဲ့ဆိုရင်ရောဒီအပိုင်းတွေမှာဘယ်လိုတက်ရောက်မှုတွေများရှိပါလဲဗျဟိုဒီလိုရောတာတကယ်တမ်းကျတော့ဟုတ်အင်မတန်ကြီးမားတဲ့ challenges ဖြစ်လာတယ်နော်ဒီဟိုတော့တိုးပြောက်ရမှုဟိုကပိုင်းဒီလိုမျိုးဆန်းရတယ်လို့အတိုင်းဝိုင်းတစ်ခုလုံးတိုးဆိုရဒီအားလုံးနဲ့ကြည့်လိုက်တိုင်းတာအဲ့တော့ဆရာတို့ဒီဘဝမှာဆိုရင်လည်းကိုဗစ်ကာလရဲ့စိတ်ခေါ်မှုတွေအများကြီးဖြစ်နေတယ်အဲ့တော့ဆိုတော့ဒီမရှိတာပေါ့ဒီအမှုတွေကိုရပ်ဆိုင်းနိုင်မယ်ဆိုရင်တရားစီရင်ဉာဏ်စံမှုကျော်နေသွားတယ်ဉာဏ်စံမှုကကျော်နေသွားတယ်အဲ့တော့ဉာဏ်စံမှုဟိုတစ်ခါတည်းပြီးတော့လူကြီးတွေစိတ်ခေါ်မယ်ဆိုရင်ကိုဗစ်ဖြစ်ဖို့ကအခွင့်အရေးတာအဲ့ကြားထဲမှာမျှတအောင်လုပ်တယ်တော့ဒီခမဝဲမှာတော့ဒါတော့တစ်လလောက်ဆက်ချင်းတယ်တစ်လကချင်းနေပြီးတော့ပုံမှန်တန်ချင်းနေတယ်ပုံမှန်တန်ချင်းနေပြီးတော့ဘုနောက်ပိုင်းကတော့အမှုစစ်တဲ့ပုံစံကပုံမှန်တန်သွားတယ်အဲ့လိုပဲဒီအချင်းတွေကိုအချင်းသားတွေကိုဆရာတို့ပေါင်ထဲမှာတွားပြီးတော့ကျွန်တော်ယူတဲ့ဥစ္စာအခုကတော့အပြင်ကပြန်ထုတ်လာတယ်အဲ့တော့ဆရာတို့ကကျွန်တော်တို့ကဒါလေးဆိုတော့ကိုဗစ်အလွန်ကာလဆိုတော့ကျွန်တော်ကကိုဗစ်အလွန်ကာလဒီ transition ပေါ့ကိုဗစ်ချင်းဒီကာလနေပြီးကိုဗစ်အလွန်ကာလကိုဘယ်လိုဖြတ်သန်းလဲဆိုတဲ့ကိစ္စအရေးကြီးတာဟုတ်ကဲ့ဒီလေအဲ့တွေကျွန်တော်တိုင်းတရားဥပဒေသင်ယူရင်းနဲ့တရားမျှတမှုဟောဆက်ကြည့်တိုင်းရေးဖွဲ့ထဲမှာဖွဲ့ဝင်ကြောက်ဖြစ်တယ်အဲ့တော့အဲ့ဖွဲ့အနေနဲ့ခုနကအားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးကိုကျွန်တော်တို့အတိပေးတဲ့အစီအစဉ်တွေလုပ်လိုက်တာအဲ့ဒီအစီအစဉ်တွေမှာပြီးပါလဲဆိုတော့ဇန်နဝါရီရဲတပ်ဖွဲ့ပါတယ်နောက်ပြီးတော့ထွေးအုပ်ပါတယ်ကျောင်းတိုင်းတရားဥပဒေရပါတယ်ကျောင်းတိုင်းတရားရေးရပါတယ်ဥပဒေရပါတယ်ပေါ့နော်ကျန်တဲ့ကျွန်တော်တို့ဒီက
ကြည့်နေပါတော့အဲ့မှာကျွန်တော်ဆွေးနွေးရတယ်ဒါလဲဆိုတော့ပြည်သူတွေပေါ့အဓိကတော့ရဲတပ်ဖွဲ့ဟုတ်ကဲ့ရဲတပ်ဖွဲ့ကဘယ်လိုမိနေဘယ်လိုစီကံနေဆိုတော့ပြောတော့ဘယ်သူတို့ဘာလို့စီးရတယ်ဟုတ်ကဲ့ဒီဘာလို့လုပ်တယ်နော်ဒါတွေကိုလည်းဆွေးနွေးလို့တက်တွန်းမှလည်းဆွေးရဲတပ်ဖွဲ့တွန်းမှလည်းဆွေးနွေးရမယ်ပြည်သူတွေကိုလည်းသူကဆွေးနွေးပြီးလည်းတွဲခေါ်အဲ့လိုပဲဥပဒေဌာနကလည်းသူတို့ဘယ်လိုတွေဆောင်ရွက်နေပါလဲပြည်သူတွေဘာတွေလုပ်နေလိုက်နေတဲ့နဲ့ဒါသူတို့ပြောလို့အဲ့တော့တရားရေးကလည်းဒီလိုလိုပေါ့နော်တရားရေးဘက်ကလည်းဒီအတွေ့အကြုံကာလမှာဘယ်ဟာတွေကတော့အားသာတဲ့အားနည်းတွေရှိတယ်ဟိုကသူပြည်တိုင်းနဲ့ပြည်နယ်မြတ်တာတို့ပြည်တိုင်းဒီကတရားမဆွဲဆိုဖြစ်တာတို့ဒီနောက်ပြီးတော့ဥပဒေကိုအေးခံမယ်ဆိုတဲ့ကိစ္စမျိုးပေါ့နော်အဲ့ဒါမျိုးတွေကိုသူတို့ကလည်းပညာပေးဖို့လိုတယ်နောက်ပြီးတော့အမိန့်တွေထွေအုပ်ကကျတော့အမိန့်တွေညွှန်ကြားချက်တွေကိုပြည်သူတွေသိအောင်လို့ရှင်းလင်းအောင်လို့ရပ်ွက်တုန်းကရှင်းလင်းပေးဖို့လိုတယ်ပေါ့နော်ဆိုတော့ဒါကဒီကာလမှာပေါ့ဒီကာလမှာအဲ့ဒါပြီးရင်အခုကျွန်တော်တို့ကရည်ကြည့်တာကတော်တော်ပွင့်လင်းနေတော့ကိုဗစ်ကာလကိုသုံးသပ်ကြည့်တဲ့အခါမှာ 75% တော့ကျွန်တော်ကျော်သွားတော့ကျွန်တော်တော့ 25% တော့ပြန်အဲ့တော့ 25% လည်းအရေးကိုလို့မရဘူး25ကပြန်ပြီးတော့25ကျတက်သွားတယ်ပေါ့နော်တရားကစားညာတက်သွားတယ်အဲ့တော့ကျွန်တော်တို့ကဒီ 75ကိုကျွန်တော်ရှုပ်ခိုင်းပြီးတော့အဲ့25ကိုကျွန်တော်ဖယ်ရှားပြီးအဲ့25ဒီ25ရခဲ့တယ်ပေါ့25ရခဲ့တယ်အနောက်ဆက်ကနိုင်ငံတော်မှာတောင်းတိုင်းမှာ25ရခဲ့အနောက်တက်တယ်အဲ့25ရခဲ့နောက်တက်နေတာကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်အတိတရားနဲ့တတိတရားနဲ့ကျွန်တော်ထိမ့်ပေးရအဲ့ကိုဗစ်မှာလည်း25ရခဲ့တော့ကျွန်တော်ဆက်လက်ပြီးတော့စားဖို့လိုတယ်အနေနဲ့ကြီးနေပြီလေနော်ဟုတ်ကဲ့အဲ့ဒါကိုတူတင်ပြီးတော့မိမိလုပ်ငန်းတွေပေါ့မိမိလုပ်ငန်းတွေလည်းအခုစတော့မမစတော့စတဲ့နေဆိုပြင်ဆင်တာပြီးဝယ်တယ်ဖြစ်တယ်ဒါပဲပြောတာဟိုအဖုံးမြတ်တို့လည်းသို့တော်ဆိုဘုလို့ပြန်ရတာဟုတ်ကဲ့ဟုတ်တာပြန်စတာကြတယ်အားလုံးကပြန်စအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဒီလူတွေရဲ့အပြီးခံစားကြတယ်ကဘာသားနဲ့ခံစားကြတယ်အဲ့တော့ကျွန်တော်နောက်ထပ်ကျင်းဆိုင်ရမယ်ခန္ဓာအသိရှောက်မယ်လမ်းအတွက်အခုတည်းအလုံးပြည့်စင်ကြပါမိမိတို့ရဲ့စီးပွားရေးမိမိတို့ရဲ့ကျန်းမာရေးမိမိတို့ရဲ့ဥပဒေဆိုင်ရာအချက်တွေပေါ့နော်အဲ့ဒီမှာဥပဒေနဲ့တော့ညီဖို့လိုမယ်နောက်ပြီးတော့စီးပွားရေးပုံစံကြောင်းတော့အခုတချင်းကိုဘက်ကဘာလို့ကြောင်းလာလဲဆိုရင်ဟို industry ကိုပွင့်ပြီးတော့ကတော့ပွင့်ချီကိုကြောက်သွားတချင်းဒီဟို technique တွေနဲ့ကြောင်းနေသွားပြီနောက်ပြီးတော့ပုံစံသစ်တွေယူဆသစ်တွေအတွေးခေါ်သစ်တွေကြောင်းနေသွားအဲ့တော့အဲ့ဒါကိုညီညာညာကြောင်းတဲ့တယောက်တစ်ခွက်နဲ့တစ်ခွက်မိသားစုနဲ့မိတ်ဆွေချင်းတိုင်းတိုင်းပေးပေးနဲ့ကျွန်တော်ကဟိုလက်တွဲပြီးဆောင်ရွက်သွားမယ်ဆိုကြောရုံနဲ့မကဘူးကျွန်တော်တို့ကစီးပွားရေးအတွက်ပါအခြေခံနေခိုင်ဖို့ဒါဖြစ်လာတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့လေဆရာဟိုကျွန်တော်တို့ဒီဆွေးနွေးမှုတွေမှာဆိုလို့ရှိရင်လည်းအများပြားဒါဆွေးနွေးကြပါတယ်ဆရာဒီ new normal ဆိုတဲ့ပြဿနာပေါ့နော်ဆရာဗျာအဲ့တော့ဆရာတို့ဒီကျွန်တော်တို့ရဲ့ဒီတရားစီရင်ရေးကဏ္ဍမှာဆိုလို့ရှိရင်ရောပေါ့နော်ဆရာဒီ new normal နဲ့ပတ်သက်ပြီးတော့အစိုးရဝန်ကြီးဌာနတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ zoom လို့ဟာမျိုးတွေနဲ့သုံးပြီးတော့ meeting လုပ်တာတွေပါတယ်ပေါ့နော်ဒီလိုဟာမျိုးတွေကိုကတော့ကျွန်တော်တို့ထူးထူးခြားခြားလေးပြောင်းလဲလာတာလေးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်အရင်တော့ဆိုရင်တော့ဒီလိုဟာမျိုးတွေကိုလူကြီးတွေကမသုံးတဲ့အတွက်ဆိုပြီးတော့အောက်ကလည်းလိုက်ပြီးတော့ဒါမသုံးဘူးဆိုတာမျိုးသုံးတက်ရဲ့သားနဲ့တော့အသုံးမပြုကြတာမျိုးတွေလည်းကျွန်တော်တို့အများပြားတွေ့ရတယ်ပေါ့နော်ဆိုတော့အခုကတော့အတိုင်ပင်ခံပုဂ္ဂိုလ်ကစပြီးတော့ပွတ်လဲဒါတွေသုံးဆွဲလာတယ်ပြောဆိုလာတယ်ဆွေးနွေးလာတယ်ဆိုတာမျိုးတွေအပြောင်းလဲကိုသူကိုယ်တိုင်ဥဆောင်ပြီးတော့လုပ်တဲ့အခါမျိုးတွေမှာနောက်ကလည်းဒါအားလုံးလိုက်ပါပြီးတော့ဆောင်ရွက်ကြရတယ်ပေါ့နော်ဆိုတော့ဆရာတို့ဒီကျွန်တော်တို့ရဲ့တရားစီရင်ရေးတွေမှာဆိုလို့ရှိရင်ဒီလိုဟာမျိုးတွေကိုပြောင်းလဲပြီးတော့အသုံးပြုပြီးတဲ့အခါမှာအားလုံးကိုလှုပ်ဆောင်ဖို့အတွက်မဟုတ်ပါဘူးဗျဥပမာဟိုတိတ်လွယ်ကူတဲ့ဟာမျိုးတွေရုံးကိုလူအလာရှင်းအောင်လို့ပါတော့အဲ့ဒါမျိုးတွေအတွက်ကျွန်တော်တို့ရဲ့ဒီတရားလွတ်တော်ချုပ်ကြီးတွေချုပ်အနေနဲ့ဆိုလို့ရှိရင်ဘာတွေကိုပြောင်းလဲဆောင်ရွက်ဖို့အတွက်ဆရာတို့အပြုသဘောနဲ့အကြံပြုတိုက်တွန်းလို့တာမျိုးတွေရှိပါအောင်မလဲဗျလွယ်ကူတဲ့ကိစ္စတွေပေါ့နော်နည်းအဲ့ကိစ္စအရေးကြီးတယ်ပေါ့နော်အဲ့ကိစ္စအရေးကြီးတယ်ဘာကြောင့်လဲဆိုတော့ဟိုဘုရားရဲ့တိတ်တမ်းပြပါကဒီဒီမိုကရေစီနိုင်ငံထူထောင်တဲ့ကံမှာ e-government ဟုတ်ပါ e-government ကျွန်တော်ကတော့ order တိတ်တဲ့ကံမှာဒီ e-government ကိုတော့ order ခဲ့တာပေါ့နော်ဟောဒီတန်ကျွတ်တော့ခဲ့တာပေါ့အဲ့ဒါပေမဲ့အဲ့ကျုံကတော့တွေးတာတွေ့ကြတဲ့ e မပါနိုင်ဘူးပေါ့နော်အခုကတော့ဒီ e ဆိုတဲ့ electronic ကိစ္စပါလာပြီလို့
လိုပါလာတော့ကျွန်တော်ကသွားမယ်ပုံစံကျွန်တော်လည်းအသက်ကြီးကြီးပါပြီဒါပေမဲ့အမိလိုက်ရတာပဲနော်ဒီလိုကျွန်တော် electronic နဲ့သွားတဲ့ဒီပြီးဆော့မှာပဲရပညာနဲ့ဒီဆော့မှာပဲရတော့အခုအဲ့တော့တရားရုံးပေါ့တရားရုံးဆိုရင်တရားရုံးမှာနည်းနည်းလေးတောင်းရလာတာပါလေဆိုလို့ရှိရင်သူတရားရုံးနဲ့ဒီဟိုတရားတော်ချုပ်မှာ website ကိုတင်လာတယ်ဥပဒေချုပ်ရုံးမှာ website ကိုတင်လာတယ်နောက်ပြီးတော့ခြေခံဥပဒေကိုရုံးမှာ website ကိုတင်လာတယ်ကျွန်တော်တရားဥပဒေကိုသိကျင်တဲ့ဆိုချင်းအဲ့ website ကိုပိတ်လိုက်တာ ਨੇ ကျွန်တော်လိုချင်တဲ့ဥစ္စာချက်ချင်းကြည့်လို့ရဟုတ်ပါတယ်နောက်ရှင်ချုံးနေကျွန်တော်ချက်ချင်းကြပတ်လို့ရတယ်ဒါတွေကအားသာနော်အဲ့ဒါတွေကိုကျွန်တော်ရှင်းနေတယ်အသုံးပြုတတ်ဖို့လိုမယ်အမှုတွေရောတရားသူတွေရောသုံးတတ်အဲ့တော့ကျွန်တော်လေးလာကြဆိုကျွတ်တရားရုံးမှာဆိုရင်အဲ့ပြည်သူ့အခြေခံဥပဒေတရားရုံးမှာတရားသူကြီးတွေကလက်တော်တွေနဲ့တရားစီပြတယောက်နဲ့တယောက်ညှိနှိုင်းပြုရတာတော့ပေါ့နော်အဲ့ဒီစီကလည်းကူးလာပြီတော့အဲ့တော့ကျွန်တော်စီးနေတွေအနေနဲ့အခုဆိုကျွန်တော်သူရင်းတင်းတိုင်းတိုင်းကိုဟိုတရားလက်တော်တွေကိုကျွန်တော်ဟိုနေ့16နှစ်ဒီပြီးတော့ကျွန်တော်19ရက်နေပြောဟုတ်ကဲ့အဲ့တော့အခုတော့တိတ်မသွားရင်သွားဖို့မသွားဘူးတော်တော်ကိုချိန်ဆနေရဟုတ်ကဲ့ဆရာဟိုရောက်တော့မှ quarantine ဝင်ရမယ်ဆိုလို့ရှိရင်အဲ့ဒါဟိုအလုပ်တွေအားလုံးပြတ်အောင်ပါနော်အဲ့ဒါကိုပို့ပြီးတော့ကိုကစွန့်သားပြီးသွားတော့မှာပေါ့ပဲဟုတ်ပါတော့ကအချိန်ကြီးတူးနေဒါမှဟုတ်ပါဟုတ်အဲ့တော့ဘာဖြစ်လဲဆိုတော့ဒီကြောက်ရဲချက်ကဘာရှောက်ရဲချက်လဲဆိုရင်ကျွန်တော်တို့ကဒီအမှုကိုလက်ခံမလားလက်မခံဘူးလားရှောက်ရဲရဟုတ်ကဲ့အဲ့တော့အဲ့ရှောက်ရဲချက်ကိုကျွန်တော်တို့ကစာနဲ့ရေးတင်လို့ရတယ်စာနဲ့ရေးတင်လို့ရတယ်ဟိုကနောက်ပိုင်းမှာစာနဲ့ရေးတင်တယ်အနေရည်တယ်ဆိုမှုတွေကတော့သိမကျင်တဲ့ချင်းပေါ့နော်ဟုတ်ကဲ့ကိုယ်တိုင်ပြောသိတယ်ဖြစ်တယ်အဲ့ဒီမှာခင်ဗျာကျွန်တော်နဲ့တရားသူကြီးတွေနဲ့ခုနက Zoom လို့ down ဝင်စောစောပြောတဲ့အခုလိုပဲ Skype နဲ့ပြောတော့ကျွန်တော်ရှောက်လဲချက်ပြီးပေါ့ဆိုအဆင်ပြေတာပေါ့ဟုတ်ချိန်ကုန်နဲ့တက်တာနဲ့ဝေကုန်နဲ့တက်တာနဲ့အလုပ်လဲပြီးမှာပေါ့နော်အဲ့ရှောက်လဲချက်တွေရှိတယ်ပေါ့တစ်ဖက်ရှိနေလေကျွန်တော်ဒီချက်မှာရှောက်လဲလို့ရတယ်ဟုတ်ပါတယ်ဟိုဒါလည်းကိုအန်တီတော့ပုံပြပါတယ်ဟုတ်ကဲ့ဘုံရတော့ပုံပြတယ်ကျွန်တော်တို့ဒီမှာအကုန်လုံးဒီတေခွင်းကိုကျွန်တော်တို့ screen ပေါ်မှာပေါ့နော်ဟုတ်ပါတယ်တေခွင်းပေါ်မှာကျွန်တော်ပြောင်းလိုက်ပြီးတော့ကျော်လေးတွေနဲ့ဖက်ပြောဟိုဘက်ကပြောတယ်ဒီလေကောင်းကုန်တဲ့သူညင်းတော့မှာကောင်းကုန်နဲ့ချက်ပြန်နေအဲ့ဒီဟောညင်းရတရားသူကြီးလည်းဟိုရှင်းနေလို့ပြောကြပါဦးဒါတွေပြောလို့ရအားလုံးကဒါဘာကျွဲပေါ်မှာလုပ်လို့ရပါတယ်ဆရာဗျဟုတ်အဲ့လိုမျိုးတွေကိုကူးဖို့ကူးရဟုတ်ကဲ့အဲ့လိုကူးဖို့အတွက်အကြံပေးဖို့ကဘယ်လိုပဲအကြံပေးပြီးကိုတို့ရဲ့အကြံပေးချက်ကဟိုတရားရုံးမှာလည်းကြည့်ရောက်တယ်ဟိုလေဥပဒေရုံးမှာကြည့်ရောက်တယ်နိုင်ငံတော်အထီးလည်းကြည့်ရောက်ကိုတို့ဘလောက်ပဲပြောဆောင်းမတွေဘလောက်ကြီးကြီးဆွေးနွေးပွဲတွေမှာဘယ်လိုပဲပြင်ပြတယ်ကွာမရောက်တာတော့အကြောင်းမျိုးမျိုးပေါ့နော်ဟုတ်ကဲ့မရောက်နိုင်အဲ့ရောက်ဖို့အတွက်ဒီလန်ခုအဲ့ဒီလန်ဘာကောက်ဟုတ်ကဲ့ဆရာဘာကောက်ဘုဆိုရင်ဘာကောက်စီဥရိယဘာကောက်စီရွေးချက်ပဲကျက်ပါတော့ဟုတ်ကဲ့ဆရာအဲ့တော့ဆရာအဲ့ဒီဘာကောက်စီရဲ့လုံပိုင်ခွင့်တို့အဓိကသူ့ရဲ့တာဝန်တွေတို့ပေါ့နော်အဲ့ဒီအပိုင်းတွေမှာဆိုရင်ရောဘယ်လိုတွေများရှိနိုင်မလဲဗျာဒါကတော့ကျွန်တော်တို့တာမန်ပြည်သူတွေအတွက်ကိုဒါကျွန်တော်တို့ရည်ရွယ်ပြီးတော့ဟိုသိရှိမင်းများလိုတာမျိုးပါဆရာအဲ့တော့အကြမ်းမြင်ဘာကောက်စီရဲ့ဆိုတာဘာသူ့ရဲ့လုံပိုင်ခွင့်တွေကဘာသူ့ရဲ့right တွေကဘာပေါ့နော်ဒါလေးတွေလည်းကျွန်တော်တို့အကြမ်းမြင်လေး intro အနေနဲ့ပြောပြပေးပါအောင်ဆရာဒီဘာကောက်စီကလည်းနိုင်ငံအတွက်အင်မတန်ရေးကြီးတဲ့ကိစ္စရပ်ဖြစ်ပါဟုတ်ကဲ့ဖြစ်တယ်ဆိုတာကဘာလဲဆိုတော့ဘာကောင်စီဆိုတဲ့တော့ဒီဘာဆိုတာကတော့ကျွန်တော်ဖျားတော်ဒီပူဇာပြုတာတရားတော်ရှိနေပြီပေါ့တရားတော်ရှိနေတရားတော်ရှိနေဒီကောင်စီပေါ့အမှန်တရားတော်ရှိနေတာတော့ဟုတ်ကဲ့ဆရာဆိုအဲ့ဒါကကျွန်တော်ကဒီရှိနေရအတန်းရှိနေတယ်တရားတော်ရှိနေဆိုတော့အဆင့်အဆင့်ဝဲတာဟုတ်ကဲ့အဲဒီအတန်းရှိနေရတော့တတ်မှတ်ထားတဲ့နေရာပဲလိုက်ရတရားတော်ရှိနေရတော့နိုင်ငံတနိုင်ငံလုံးလိုက်ရတော့ဟိုအချင်းချင်းဆုံးအခြေအနေပေါ့နော်အခြေအနေတွေမှာရတော့ရှိနေဆိုတော့အကုန်လိုက်လို့ရတယ်အဲ့တော့အဲ့ရှိနေတွေကဟိုထိန်းချုပ်ဖို့အတွက်စုစည်းဖို့အတွက်သူကနိုင်ငံတော်ကနေပြီးတော့တရားတော်များကောင်စီဆိုဖွဲ့ပေးရတယ်ဟုတ်အဲ့ဒါကိုကျွန်တော်ဘယ်လိုလာကောင်စီလို့ခေါ်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒါကဟိုအင်္ဂလိပ်ဆိုတာတက်တရားနေပြီးတော့နောက်ပိုင်းဒီဟိုနိုင်ငံရေးဆိုတာတက်ဒီမှာရှိနေတယ်ဒီကတော့ရန်ကုန်ရှိနေတဲ့င်းဆိုတာရှိတယ်ဟုတ်ရန်ကုန်မှာဘာကောင်စီဆိုတာရှိတယ်ဟုတ်လောင်မှာပဲဘို့ပေါ့နော်ဒီက88ရေးဖြစ်မတန်ခင်ရအဲ့တော့အဲ့ဒါကရှင်းနေတွေကအသိဖြစ်တဲ့အတွက်ရှင်းနေတွေကရွေးချယ်ရရှင်းနေတွေကရွေးချယ်တယ်အပြည့်တယ်ရှင်းနေတွေကပဲအမှုဆောင်နေတာပါတယ်ပေါ့နော်
ရှင်းနေတွေကအမှုဆောင်တွေဥပဒေတွေပြင်းမှုတွေလုပ်ကြနောက်ဆုံးရှင်းနေတွေကဘယ်လိုလဲဆိုနောက်ဆုံး88မှာကျတော့ဆရာဥပ္ပိုလ်ယူကိုဟုတ်ကဲ့နော်ဆရာဥပ္ပိုလ်တိုင်းကိုဒေါ်မြင့်ခင်လို့ဆိုရဲရေတော့ရှင်းနေပြီပါတော့ဟုတ်ကဲ့ရှင်းနေပြီပါတော့ဒီနိုင်ငံရဲ့ဥပဒေနဲ့ပတ်သက်တဲ့ကိစ္စလေးခုတစ်ခုဖြစ်တိုင်းရှင်းနေတွေကထွက်ပြီးမရက်ပြီအဲ့တော့88အတိုင်းရမှာ88နဲ့ပတ်သက်ပြီးတော့ဖြစ်လာမယ့်အခြေအနေနိုင်ငံတော်အခြေအနေကိုအဲ့ရှင်းနေဘာကြောင့်ရှင်းနေလဲကျွန်တော်တို့ကြီးညာကျွတ်ဟုတ်ကဲ့ဘာကြောင့်ကြည့်ရအောင်ဆိုအဲ့ဒါကိုလည်းကျွန်တော်တို့ကလက်မှတ်ထိုးရကျွန်တော်တို့အကောက်စီမရီကတော့လက်မှတ်ထိုးကြအဲ့ကြီးညာချက်ကအင်မတန်တမှုရှိပြီးတော့အဲ့နိုင်ငံတော်ပြည်ပြည်တော်ရေးအတွက်ဥပဒေနဲ့ပြောရင်တော့တရုတ်ချူရရပြည်သူလူထုပေါ်မှာတရားဥပဒေနဲ့မညီပါဘူးဆိုတာကိုယ်ပုတ်ကပေါ်ပြပြီးတော့ပြည်ပြည်တော်ရေးကိုပေါ်ပြလိုက်တယ်ပေါ်ပြချက်ကြောင့်အဲ့ဒီဘာကောင်စီရဲ့ကြီးညာချက်ကြောင့်ပြည်သူလူထုအတိတရားရပြီးတော့ဒီအာဏာရှင်စနစ်ကိုတွန်းလှန်အဲ့ဒါကြောင့်မလို့အာဏာရှင်စနစ်ကိုတွန်းလှန်နိုင်တဲ့အတွက်တပါတီအာဏာရှင်စနစ်ကိုတွန်းလှန်တဲ့အခါမှာကျုပ်ချိုးဝင်လာတဲ့အဲ့ဘာတော့ဆိုဖြစ်သွားဟုတ်ကဲ့အဲ့ချက်လိုက်ပြီးတော့ရှင်းနေတွေကိုလည်းအရေးယူဟုတ်ကဲ့ရှင်းနေတွေကိုအရေးယူတဲ့တောင်းကြတယ်အမျိုးပေါ့နော်ဒီနိုင်ငံရေးလုပ်တဲ့ကျွန်တော်တို့ကိုဒုက္ခတွေရောက်ကြပါတယ်ဟုတ်ကဲ့ဘာလို့ချေလာနဲ့ရှင်းနေတွေတက်ကျွန်းချတဲ့ရှင်းနေတွေပေါ့နော်ဒါတွေကြုံခဲ့ပါအဲ့လိုရှင်းနေတွေဘက်ကလည်းအခုချိန်ကြီးအမှန်တရားဘက်ကရက်တွန်းမယ်ဘယ်လိုပဲဖြစ်ဖြစ်ဒီဘက်ကရက်တွန်းမယ်ဘာလို့လဲဒီရှိရရမယ်ဒီရှိရရမယ်အဲ့တော့တို့ကအဲ့ဘာကောင်စီဖွဲ့ခြင်းကိုပြန်ဖွက်ပေးလိုက်ပြန်ဖွက်ပေးလိုက်တဲ့စေဆိုရရဲ့သူရဲ့ရုပ်ပုံကကြီးတိုင်းပဲပေါ့နော်ဟုတ်ကဲ့သူကတော့ election ဆိုတာရွေးချယ်ပွဲမျိုးပေါ့သူက appointed ပဲလို့ပြောဒါသူရဲ့သူ့အောက်မှာရှိတဲ့ institution တိုင်းမှာသူက appointed စနစ်နဲ့တွားတာပေါ့ election လုပ်တဲ့သူကသဘောတော်လို့ဒီ appointed ကိုပဲအဓိကပြီးတော့ရှင်းနေတယ်မပါတော့ဘူးဖြစ်သွားသို့တော့ဒါယူဘာကောင်ကြီးထဲမှာရှင်းနေမပါဘူးကဆိုပါတယ်လူမျိုးတွေချင်းယူတွေရှင်းနေချုပ်ပါတယ်လို့တရားတော်ကယုံကြည်စိတ်ကြတယ်ဥရိဌာနယုံကြည်စိတ်ကြတယ်ရှင်းနေဘုံလေးကိုထည့်ပေးတာဒါပေမဲ့အဲ့ဒါရွေးချယ်တာမဟုတ်ဘူးရွေးကောက်တာမဟုတ်ဘူးရွေးချယ်ပြီးတော့ပြလိုက်အဲ့ဒီအတွက်လူလူနဲ့ကျင်းကွာသွားတယ်အဲ့ဒီတစ်ခုကြားမှာလူလူကမြင်နေစောင့်သွားတယ်ဟုတ်ကဲ့အားလို့အဲ့တော့ဘာကောင်ကြီးရဲ့လုပ်ငန်းကဘာဖြစ်နေလဲဆိုတော့ရှင်းနေတွေကိုတရားစွဲဖို့ရှင်းနေတွေကိုလက်ရှိတင်းကိုဆိုရဲကိစ္စကိုအဓိကထားတယ်နောက်ပြီးတော့အတိတ်ပေါ်လာရှင်းနေလေးတွေကို license ချပေးတဲ့လုပ်ငန်းအဲ့ဒီလုပ်ငန်းတစ်ခုကိုပဲအဓိကလုပ်နေရဟုတ်တော့ဗာဆိုရဲတဲ့မှာကတကယ်အခုဆရာတို့အခုလုပ်နေတဲ့island မျိုးမြန်မာနိုင်ငံရှင်းနေပြီးတော့ရှင်းနေကွန်ရက်တို့ရှင်းနေမီဒီယာအသိတို့အစရှိတဲ့တပ်နာပေါင်းတို့ရှင်းနေအသိတွေလုပ်နေတယ်အလုပ်တွေအားလုံးကဘာကောင်စီရလုပ်ရဘာကောင်စီပြောပါတယ်ဆိုရင်ရှင်းနေပြီးကြလုံးပဲအခွင့်အရေးတွေကဝယ်ပေးရဟုတ်ကဲ့နော်ရှင်းနေပြီးပညာတွေတမန်စမနာတွေဟိုတွေလုပ်ပေးရကောင်းရှင်းနေပြီးရဲ့အကျိုးစီးပွားကိုတရားစွဲမယ်ဆိုရင်ဥပဒေချေပါစေဒါတွေလုပ်ပေးရနောက်တော့သူတို့ကိုယ်တိုင်ကတကယ်အရေးယူတဲ့ဒါတွေဘာကောင်စီရအရေးယူပေးရနောက်တော့ရှင်းနေရဲ့အကျိုးစီးပွားတော့နော်ဒီပညာရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာပြည်တော့နိုင်ငံတကာလူတွေဖိတ်ခေါ်ဆွေးနွေးတော့မြန်မာပြည်လုံးမှာရှိတဲ့ရှင်းနေတွေကိုပုံလို့လုပ်ပြရဟုတ်ကဲ့မြင့်တင်ပြီးဟုတ်ကဲ့စိတ်သက်ကိုကြီးရောပညာရောပေါ့နော်ဟုတ်ဆိုတော့ကိုယ်ကြီးကလုံးနေတယ်လုံးနေတဲ့အတွက်အခုဘာကောင်စီဥပဒေကိုပြန်ပြင်လိုက်တယ်ပြန်ပြင်လို့တဲ့ဟိုကျတော့ကိုယ်တိုင်ကျွန်တော်ကိုယ်တိုင်နဲ့တိုင်းနယ်ပြည်နယ်အားလုံးချင်းပြောပြီးဘာကောင်စီဥပဒေပြင်စီရေးအတွက်ကျွန်တော်အတိုင်းနယ်ပြည်နယ်အားလုံးလိုက်ပြီးရှိနေတယ်နဲ့အဲ့လိုပဲဟို IM ဆိုတဲ့အဖွဲ့အစည်းကလည်းသူရှိနေပြောပြီးတော့ကျွန်တော်ဥပဒေချမ်းကိုတောင်းဆိုလိုက်တဲ့အခါမှာဥပဒေချမ်းအတီးဖြစ်လာအတီးဖြစ်လာတော့အော်ဂုတ်လာနေကိုမဲပေးရအင်မတန်ကျေးဇူးတင်တရားတော်လုပ်တဲ့တောင်းနေခြင်းနောက်ပြီးတော့ရှင်းနေကြုံနဲ့တောင်းတရားစီရင်စနစ်ကတောင်းနေတဲ့အဲ့တော့နည်းနည်းရက်ကဘာမှမရှိနေလေဟိုလုပ်တဲ့15နှစ်ရှိလို့ရှိရင်ဘယ်ရောက်ပြီးတော့အရွေးခံလို့ရတယ်ပေါ့နော်ဘယ်ရောက်ရေးဗမာပြည်တို့ချက်တဲ့ဥရချက်တဲ့ဥကဟိုအဲ့ဒီဘာကောင်စီဝင်တဲ့ဟိုတရားတော်ကျုံနဲ့ရှင်းနေကြုံနဲ့ပူးတွဲပြီးတော့
ဒီဖွဲ့စည်းကိုထူထောင်တော့ဒါကအင်မတန်ထူးကြတယ်အဲ့ဒီဖွဲ့စည်းကထူထောင်လိုက်အခုလိုပြဿနာတွေရောဥပဒေဆိုင်ရာကိစ္စတွေပြောကြရှိတယ်ဆိုရင်ဒီဖွဲ့စည်းကပြောလို့ရတယ်ဒီဖွဲ့စည်းကပြောလို့ရတယ်ဒီဖွဲ့စည်းကပြောပိုင်ခွင့်အာဏာရှိသွားတယ်သူ့ရဲ့power တဲ့သူကညှင့်သွားပြီသူ့ရဲ့ voice ကတန်ဖိုးကြီးကိုတန်ဖိုးညှင့်သွားတယ်အဲ့တော့အဲ့ဒါဒီကနေပြီးတော့မှတရားလွှတ်တော်ချုပ်ကိုပြောကြရှိတယ်ညီနှဲကြရှိတယ်အကြံပေးကြရှိတယ်အကြံပေးလို့ရပြီဥပဒေချုပ်ချုပ်နဲ့ညီနှဲကြရှိပြီအကြံပေးလို့ရအခုအချိန်ဒီမှာတော့ကျွန်တော်တို့ကဒီတိုင်းဝိုင်းပြီးတော့ပဲအကြံပေးလို့ရတယ်ဒါရဲ့ပြီးလို့ရတယ်ဒါကြောင့်လို့အခုဒီအော်ဝလာသုံးရက်နေမှာမဲပြီးကြပါတကယ်ရှင်းနေစပါလာအောင်ရှင်းနေလောကဒုက္ခကိုစားပြုမဲ့ရှင်းနေတယ်တိုင်းနေပြီးနေအဒီဒီကနေပြီးတော့ကိုတိုင်းကဟုတ်မဟုတ်တကယ်ကိုတိုင်းကြမယ်ဆိုကိုတိုင်းမှာနံပါတ်1ကကိုတိုင်းမှာသူတွေပါအောင်ဖြစ်စီစမ်းကိုတိုင်းကသူတွေဒီ7ယောက်ထဲမှာပါပါစေနောက်ပြီးတော့တကယ်လုံနိုင်တယ်လို့မိမိတို့ယုံကြည်တဲ့ရှင်းနေကြီးတွေကိုပဲရှင်းနေဒီကိုစားလုံနိုင်တဲ့ရှင်းနေတွေကိုပဲရွေးချယ်ပေးကြပါလို့ဇာတိညာမြတ်တယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာကြီးဆိုတော့ဒီဘက်ကောင်စီအကြောင်းလဲကျွန်တော်တို့ထပ်ပြီးတော့လဲအကျယ်တဝင်းထပ်ပြီးတော့ဆရာလဲနောက်အစီအစဉ်တွေမှာကျွန်တော်တို့ထပ်ပြီးတော့လဲဆက်သွယ်မေးမြန်းမအောင်မယ်ခင်ဗျာဆရာဆိုတော့ဆရာခင်ဗျကျွန်တော်တို့ခုနကတော့ဆွေးနွေးနေတဲ့ဒီ new normal ကိစ္စကိုပြန်သွားရမယ်ဆိုရင်ပေါ့နော်ဆရာကျွန်တော်တို့ကဒီတရားစီရင်ရေးလိုဟာမျိုးတွေကိုဒီလိုမျိုးဒီနိပညာတွေအသုံးပြုဖို့ဆိုတဲ့အခါမျိုးမှာအစိုးရတုံးကနေကဒီတက်သေးခံပစ္စည်းလိုဟာမျိုးကအစဒီ electronic ပစ္စည်းလိုဟာမျိုးတွေ soft copy လိုဟာမျိုးတွေကိုလက်ခံဖို့အတွက်တွေအားစကျွန်တော်တို့တိုင်းပြည်မှာကဥပဒေကိုဟိုအောက်ခြေအားစပြီးတော့ကျွန်တော်တို့ကအကုန်လုံးပြောင်းလဲရမယ်အခြေအနေမျိုးတွေမှာဒါတွေကိုအသုံးပြုဖို့ဟာတွေအတွက်ကရောဖြစ်လောလောဆယ်အခြေအနေမှာသုံးစပြီးတော့pilot project အနေနဲ့လုပ်မယ်ဆိုရင်တော့မှကျွန်တော်တို့စတင်ပြီးတော့တောင်လုပ်လို့ရနိုင်ပါရဲ့လားဆရာအဲ့ဒါလေးလည်းလက်ရှိဥပဒေပေါ့နော်တက်တေကံဥပဒေတို့ဘာလို့ညာတို့တွေအရာဆိုလို့ရှိရင်ဒါတွေကရောဘယ်လိုတွေရှိနိုင်မှာမလဲဆရာကျွန်တော်မြင်တော့ဒါလုပ်လို့ရနိုင်တယ်ဟုတ်ကဲ့လုပ်ရနိုင်တယ်ဆိုတော့နောက်တစ်ခုကလွတ်ပြရမယ်ဗျလွတ်ပြရမယ်ဆိုတာကဒီနိုင်ငံခြားကိုလွတ်တယ်ဆိုတာကပညာသင်လွတ်တယ် delegation လွတ်တယ်ဆိုတာကကိုယ်နဲ့နှိစက်တဲ့သူကိုအခွင့်အရေးပေးလိုက်တာပဲတော့မင်းတို့သွားပြီးတော့မင်းတို့အဲ့ဒါလေးလာဒါပေမဲ့လေးလာဆိုတော့လေကြပတ်ကြဝေကြချမ်းချမ်းပြီးရင်လက်ဆောင်တွေယူလာငါတို့ပေးပေါ့နော်ဆိုပြီးတော့လည်းပြန်လာပြီးပြီးတော့အဲ့ခန္ဓာနောက်ခန္ဓာပြောင်းတော့ promotion တွေရဒီလောကပြပြန်မပါဘူးဒါဒီ institution တိုင်းနဲ့အဲ့လိုဖြစ်နေတယ်အဲ့ဒီအစဉ်လောက်ဖြုတ်ပြလိုက်ပြီးတော့တကယ်ကိုသွားပြီးတော့လေ့လာဒါကြီးကNLD ကိုသိချော့တယ်လို့မရဘူး NLD မှာရင်ထဲကအဲ့နိုင်ငံခြားကိုတွက်ပြီးတော့ web train လုပ်ထားတယ်ဆိုတော့ဒါကြားထားတာပဲနော်ညာတဲ့ NLD ကျွန်တော်ပေါ့တန်တဲ့ဒီဟိုဟာရတယ်ကြာတိနေတဲ့ချို့ဒီအတိုက်ခံပါတီတခုဆိုလဲလို့ပဲ constitution အစားတို့လေ့လာထားရတယ်လူငယ်တွေမွေးထားကြတယ်သူတို့ဒီ2020ခုနှစ်မှာပြင်ရရနဲ့ဝင်လာမယ်ဆိုတော့ဟိုဟာဒီအတိုက်ခံပါတီမျိုးတွေလည်းရှိတယ်ဒါညံအမျော်မြင်ကြီးတဲ့ပါတီတွေရပေါ့နော်အဲ့လိုဒီလူငယ်တွေကိုတွက်ပြီးတော့လူကြီးတွေတော့သူကလူငယ်တွေကိုဒီနဲ့လူငယ်နဲ့တွဲလို့တွဲပြီးတော့အဲ့ဒီပညာတွေပြန်ယူရအောင်အဲ့တော့အခုဒီမှာလို့ရှိရင်အခုလိုကာလဘာမှမလုပ်နိုင်သေးတဲ့ကာလမှာမြန်မြန်လုပ်အောင်မြန်လုပ်ပြီးတော့ရိုးတဲ့ကဘယ်လိုလုပ်ကြလဲလာဖို့ချကဘယ်လိုလုပ်ကြလဲစင်ကာပူကဘယ်လိုတရားရုံးနေဘယ်လိုလုပ်ကြလဲနော်နောက်ပြီးတော့ကြာအများနဲ့ပြောနေပါလေအဓိကလူကဘာလဲဆိုဒီ institution တခုမှာအဓိကလူက research လုပ်တယ်ဒီပုရိသနာလုပ်ဖို့အဲ့ဒီပုရိသနာဆန္ဒတက်ကိုထားအခုဒါဒီမှာအရေးကြီးပြောချင်တာကတော့ကိုယ်ဘုံရတဲ့အဖြူဖြေဖို့အတွက်ဟုတ်ကဲ့ကိုယ်ကအစင်းနဲ့ပုရိသနာပဲရှိတာတက်နေနောက်တက်ဆိုနော်ဒီဟိုဘယ်စီခွဲပေးတာဒါကကိုယ်ရဲ့တရားစွဲတော်မှာခွဲပေးတာမယ်ဥတွေချင်းနေချုပ်ရုံးမှာခွဲပေးတာတော့သူတို့ရုံးကပြင်ပပညာရှင်တွေပေါင်းပြီးတော့ပေါ့နော်ပြီးရင်အဲ့လူတွေကိုတွတ်ပြီးတော့မှအဲ့လူတွေကပြန်လာပြီးတော့ပြောပြသူတို့ယာရုတက်ပြီးလက်ဆောင်တော့ဝယ်ဖို့မဟုတ်ဘူးသူတို့ကပညာကိုသွားယူလာပြီးတော့ပြန်လာတဲ့ခါမှာစမနာတွေလုပ်ရမယ်သူတို့ကဒီကျွန်းကြီးဝဲတွေလုပ်ရမယ်ထပ်ပြီးကြီးဝဲပြန်ပြဘယ်နိုင်ငံကတော့ဘယ်လိုလုပ်လဲကျွန်တော်နိုင်ငံနဲ့မလုပ်တဲ့ဟုတ်လို့ research တွေအခုလုပ်လို့ဒါပဲ
ဆိုကြပါစို့ဆရာအဲ့ဒါမျိုးတွေကဥပမာနိုင်ငံခြားသွားမလေးလာပဲနဲ့တောင်မှဒီ internet ကနေပြီးတော့တောင်မှလေးလာလို့ရတဲ့အခြေအနေမျိုးပေါ့နော်ဆရာဆိုတော့ဒါကအနာဂတ်အတွက်ကြိုတင်ပြင်ဆင်မှုတွေဆိုတာမျိုးထက်လောလောဆယ်အခြေအနေမှာတော့ကျွန်တော်တို့တွေ့မြင်နေကြုံတွေ့နေရတာကတော့သူသေသနာလုပ်ပြီးတော့ဟို think tank နေအနေနဲ့ဒီကိုလုပ်ပြီးတော့ report ထုတ်ပေးတာတောင်မှအတိမပြုချင်တာမျိုးကျွန်တော်တို့သတင်းမီဒီယာတွေကအဲ့ဒါမျိုးတွေကိုဒါဒီလိုမျိုး brainstorm လုပ်ပြီးတော့ဆွေးနွေးမြင်တဲ့ဟာမျိုးတွေတောင်မှကျွန်တော်တို့ကpositive အနေနဲ့မြင်တာမျိုးမဟုတ်ဘဲနဲ့ negative မြင်ပြီးတော့လောက်တာမျိုးဖြစ်လဲဝေဖန်တာမျိုးတွေထင်ရှားမြင်ကြတာမျိုးတွေကလည်းရှိတယ်ဆရာရဲ့အဲ့တော့ဟိုကျွန်တော်နောက်ဆုံးပိတ်မေးချင်တာတော့ဆရာရဲ့ကျွန်တော်ရဲ့ဥပဒေစိုးမိုးရေးကဏ္ဍပဲဖြစ်ဖြစ်တရားစီရင်ရေးကဏ္ဍပဲဖြစ်ဖြစ်ဒီမိုကရေစီအသွင်ကူးပြောင်းရေးပဲဖြစ်ဖြစ်ပေါ့နော်ဆရာအဲ့တော့ဒီ new normal ဆိုတဲ့ဟာနဲ့သွားတဲ့အခါမျိုးတွေမှာဒီထင်အမြင် concept တွေကိုအဓိကပြောင်းဖို့ဆိုရင်ဆရာနောက်ဆုံးဘာတွေတိုက်တွန်းချင်တာမျိုးရှိပါမလဲဗျကျွန်တော်တို့ရဲ့ဘယ်ပုဂ္ဂိုလ်ဘယ်ပါတီဘယ်အဖွဲ့အစည်းရဲ့လို့မှပြောတာမဟုတ်ပါဘူးဗျကျွန်တော်တို့ရဲ့သက်ဆိုင်ရာကဏ္ဍအသီးသီးမှာတာဝန်ယူပြီးတော့လှုပ်ဆောင်နေကြတဲ့အထိတ်ဆုံးကနေပြီးတော့သက်ဆိုင်ရာအောက်ခြေအထိတာဝန်ရှိသူတွေကိုပါရည်ရွယ်ပြီးတော့ကျွန်တော်ပြောတာပါဆရာဟောပါပဲအားလုံးပြောနေတဲ့ချင်းပေါ့နော်အကုန်လုံးချင်းပြချင်းနေဆိုတာကဘယ်တော့ချင်းတာမဟုတ်နော်ဘရင်းတော့ချင်းပြဘယ်တော့မချင်းနေမဲ့ဘရင်းတော့ချင်းပြနော်ဘရင်းကဘယ်လိုဆိုဒီသူတွေရဲ့ဘရင်းကိုလည်းချင်းရမယ်ကိုယ့်ရဲ့ဘရင်းချင်းရမယ်အဲ့ဒီတာဝန်ယူပြီးလုပ်တဲ့လူရဲ့ဘရင်းကိုတော့ပို့ပြီးတော့ချင်းပြနော်ပြောင်းတဲ့ချိန်တန်ဆိုတော့ပြောင်းကိုပြောင်းလဲရတော့မပြောင်းလဲလို့တော့မရတော့ဘူးအဲ့တော့အရင်ဆုံးချင်းရမှာကခဏပြောလို့ဒီတာဝန်လုပ်ငန်းတစ်ခုမှာတာဝန်တစ်ခုမှာတာဝန်ယူတဲ့ဦးစီးရဲ့ပုဂ္ဂိုလ်ရဲ့အုံနောက်နဲ့အသိဉာဏ်နဲ့အတွေးခေါ်အလုံးရေးကြည့်တယ်ဟုတ်ကဲ့သူဒါကမှဒီမှာတိုင်းတဲ့ဒီနယ်သီးသီးကိုလည်းရှင်းကြည့်လိုက်ဝိညာဉ်ဌာနသီးသီးကိုလည်းရှင်းကြည့်လိုက်အားရတဲ့ဝိညာဉ်ဌာနရှိလို့အားရတဲ့တိုင်းတဲ့လည်းရှိတယ်အားမရတဲ့ဝိညာဉ်ဌာနရှိလို့အားမရတဲ့ဝိညာဉ်ဌာနလည်းရှိတယ်အဲ့တော့အဲ့ဒါတွေကဘာကြောင့်လဲဆိုတော့စောစောကပြောတဲ့အဲ့ဒီဌာနကိုရောက်နေတဲ့ပုဂ္ဂိုလ်ရဲ့အတွေးခေါ်ယူဆတွေပေါ်မှာလေသူကပြန်ပြောတော့ဟောဆက်900သူကပြီးနေတယ်ပြီးနေတော့သူကဟောဆက်900ရင်တော့သူတော်ရင်ကောင်းတယ်သူက2500ကိုညံ့နေပြီအဲ့2500ရင်တော့ဒုက္ခပေးနေနော်အဲ့ဌာနကြီးကမအောင်မြင်တော့အဲ့တော့ပြန်ပြောရင်တော့ဟိုရန်ကုန်ပြည်အောင်မြင်ဖို့ဆိုလို့ရှိရင်တော့ဒီ2500ရင်ကိုတော်တော့မှဒီကိုကိုတိုင်းနဲ့ဟိုလည်းဟိုဖြည့်စည်းရမှာပေါ့နော်ဖြည့်စည်းရမှာဒီတော့မှတော့အဲ့နောက်တစ်ခုပြောမယ်ဟုတ်ကဲ့ဘယ်သူ condition လို့ဘယ်သူမှမူကြတယ်ဒီလိုဘယ်သူမှအားလုံးကအလုပ်ကတင်တော့အဲ့တော့နားလေလူပြီးပါပညာရှင်ကိုပြီးပါအဲ့လိုစိတ်ဓာတ်မျိုးကိုခေါင်းဆောင်တဲ့လူရှိရပညာရှင်တွေပေါ့ဒါကြောင့်မို့တိုင်းရဲ့မျက်စိလိုဟွာရဲ့နိုင်ငံရဲ့ဥပင်းလိုနိုင်ငံရဲ့ဓာကြီးမျက်စိကြီးကိုဟိုခြေပညာရှိတွေတတ်မှတ်ထားတာပေါ့နော်အဲ့တော့ပညာရှိတွေနဲ့လက်တွဲပြီးတော့ဆောင်ရွက်ခြင်းရပြင်အကြံဉာဏ်ယူခြင်းကပြည်တွင်းပြည်ပပေါ့နော်အကြံဉာဏ်ယူခြင်းဟာနိုင်ငံတိုးတက်မှုဖြစ်မယ်နိုင်ငံရဲ့တရားဥပဒေစိုးမိုးမှုတိုးရည်တွေဖြစ်မယ်ဥပမာဆိုတော့တော်တော်ပြောကြလို့ပေါ့ဟုတ်ကဲ့အခုအင်တာနက်ကြီးကနေကြည့်လေ့လာလို့ရတယ်ဟိုတော့ရတော့ဟုတ်ဒါပေမဲ့ဟိုအဒီခုတန်းကြီးကောင်းဆောင်တဲ့လူတွေကိုတို့အရွယ်ရစားပြီးတော့ဆက်ကုန်တဲ့ချက်တွေအင်တာနက်တော့မကိုင်နိုင်ဘူးဆိုနဲ့လို့သူကမပူရမလို့ကြွတဲ့ကလေးအနာမှာဟုတ်ဒီတော့တရားကိုနားလည်ဖို့ပဲဒီတရားကိုဘယ်လိုလုပ်မလဲကြောင်းနေခြင်းနဲ့စိတ်ရှိလို့ပဲငါမတက်ဘူးကမလို့ဟိုနီးနဲ့တော့မရတော့အဲ့တကယ်ကိုတန်းကူနေစမ်းဝေးထုတ်လိုက်တာဝေးထုတ်ပြီးတော့သူတို့ကဘာလဲဆိုသူတို့ operation အဲ့ဒါကိုလူတွေကမမလဲကိုရဲ့ operation လုပ်ဆရာမလို့ operation လုပ်ရမယ်ကိုရတက်တာ decision ချမယ်ကိုရတက်တာအဲ့တော့လူကြီးဒီက decision ချပါ decision ချဖို့ပဲသူတို့ကိုယ်တိုင်လည်းကိုယ်နဲ့သူတို့ရဲ့ brain တွေသူတို့ရဲ့ intellectual အတွေးခေါ်တွေကိုပြင်ပြီးပြီးတော့ခင်းနေကြီးအောင်လို့ပြီးနားမလည်လူငယ်တွေကိုပြီးလူငယ်တွေကလည်းဒါကိုလေ့လာအဲ့လူကြီးနဲ့လူငယ်နဲ့ပေါင်းပြီးလုပ်မှာပဲဟိုရင်တော့ချက်ကြောင်းရတော့ဟုတ်ကဲ့ပါဆရာဗျာဆိုတော့အခုဆရာကျွန်တော်တို့ပြောပြသလိုစိတ်ရှိလက်ရှိနဲ့အခုဆရာပြန်လည်ပြီးတော့ဒါဆွေးနွေးသုံးသပ်ပြသလိုပေါ့နော်ဆရာဒီတိုးတက်သောအမြင်ရှိတဲ့ဒီကျွန်တော်တို့ရဲ့ဟိုတာဝန်ရှိပုဂ္ဂိုလ်တွေဖြစ်ပါစေလို့ပဲကျွန်တော်တို့ဒါဆူတောင်းရုံမှတပါတော့ကျွန်တော်တို့မှလည်းမျှော်လင့်
ညှော်လင့်ကြည့်ရမှာပေါ့ဆရာဒါပဲတနိုင်တော့တဲ့အချိန်မျိုးမှာဘယ်လောက်ဒီဟုတ်ကဲ့ဘယ်လောက်တက်လူစိတ်ရှိမလဲပေါ့နော်ဟုတ်လက်ရှိတောင်းရတဲ့ပုဂ္ဂိုလ်တွေကလည်းတိုးတဲ့လူတွေစိတ်ရှိပါစေ။နောင်လာမဲ့ပုဂ္ဂိုလ်တွေကလည်းတိုးတဲ့လူတွေစိတ်ရှိတဲ့ပုဂ္ဂိုလ်တွေရှိပါစေလို့ကိုတို့ဝိုင်းပြီးတော့ဆုတောင်းကြတယ်ဟုတ်ကဲ့ပါဆရာခင်ဗျာအဲ့တော့ဟိုကျွန်တော်တို့အဲ့လိုဆရာဆူတောင်းသလိုပဲပေါ့နော်ကျွန်တော်တို့ဒါမျောလင့်ရင်းနဲ့ပဲစောင့်မျှော်ကြည့်ရှုရမယ်ကိစ္စရက်တွေအဖြစ်တင်ပြရင်းနဲ့ကျွန်တော်တို့ရဲ့ဆက်သွယ်မြင်မြန်ငန်းအစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာဗျဟုတ်ကဲ့ဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့ဒါလူများစိတ်ဝင်စားကြတဲ့ဒီ Victoria လို့ခေါ်တဲ့နေပြည်တော်ကကလင်းငယ်လေးအာရမပြုခြင်းခံရမှုတွေနဲ့ပတ်သက်တဲ့ဒီတရားစီရင်ရေးဆိုင်ရာပေါ့နော်ကျွန်တော်ဒီကိုဗစ်ကာလမှာဒီရက်တန့်နေတဲ့ကိစ္စရက်တွေကနေပြီးတော့ဘာတွေများဒီကိုဗစ်အလွန်ကာလတွေမှာဆက်လက်ဆောင်ရွက်ဖွဲ့တွေရှိနေမယ်ပြီးတဲ့အခါမှာကျွန်တော်တို့တိုင်းပြည်ရဲ့တရားစီရင်ရေးကဏ္ဍတွေမှာဆိုလို့ရှိရင်ရောပေါ့နော်ဒီအသစ်ဖြစ်ပေါ်လာမဲ့ဒီ new normal ဆိုတဲ့ဒီအသစ်ပုံမှန်အနေအထားမျိုးတွေရောက်ဖို့ရတဲ့အတွက်ကိုဆိုလို့ရှိရင်ရောဤပညာအထောက်အကူပြုပြီးတဲ့အခါမှာဥပဒေအရဆိုလို့ရှိရင်ရောဘယ်လိုမျိုးဒါဖြည့်လျှော့မှုတွေဆောင်ရွက်ဖို့လိုအပ်နေမလဲဆိုတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြန်မာသတင်းမီဒီယာရှင်းနေကွန်ရက်ရဲ့ကျွန်တော်တို့ဥက္ကဋ္ဌဖြစ်သူပေါ့နော်တရားလွတ်တော်ရှင်းနေဆရာဦးအောင်စိုးကိုကျွန်တော်တို့ Skype ကတစ်ဆင့်ဆက်သွယ်ပြီးတော့အမြင်မြန်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ MCN သတင်းဌာနရဲ့ရုံးမြင့်သညာအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ